Hello အားလုံးပဲမင်္ဂလာပါကျွန်မကတော့ online digital business လုပ်နေတဲ့ coach grace ဖြစ်ပါတယ်california american နိုင်ငံမှာနေထိုင်ပါတယ်ဒီကနေ့ကျွန်မပြောပြချင်တဲ့အကြောင်းလေးကတော့ဒီကျွန်မ online digital business နဲ့ပတ်သက်ပြီးတော့လူမေးအများဆုံးမေးခွန်းပေါ့နော်မေးခွန်းတွေအတခုကိုကျွန်မပြောပြချင်တယ်ဖြေပေးချင်တယ်အဲ့ဒါကတော့ဒီစီးပွားရေးကိုဘယ်လိုလုပ်ရမှာလဲဘယ်လိုလုပ်လို့ရလဲဘလို့စာမှာလဲအဲ့လိုမျိုးမေးတဲ့လူတွေအတွက်ကိုကျွန်မဖြေပေးခြင်းနဲ့ပထမဆုံးအနေနဲ့ဒီကျွန်မလိုပဲ online digital business entrepreneur တယောက်ဖြစ်လာဖို့အတွက်ဒီကျွန်မတို့နဲ့အဖွဲ့ဝင်တယောက်အနေနဲ့ဝင်လိုက်ပြီဆိုလို့ရှိရင်ဒီကျွန်မတို့ကနေပြီးတော့ဒီ online digital business တခုတည်ထောင်ဖို့အတွက်ကျွန်မတို့အခုအသုံးပြုနေတဲ့လူပေါင်းသိမ်းကြော်အသုံးပြုနေတဲ့တကယ်ကိုပဲအောင်မြင်နေတဲ့ system ကိုပေးတယ်အဲ့ဒီ system ကနေပြီးတော့ဒီစီးပွားရေးတကူကိုဘယ်လိုစတင်လဲဥပမာအနေနဲ့ဒီ Facebook page တွေထောင်တဲ့နေရာဟာနေစပြီးတော့ဒီကြော်ညာလွင့်တဲ့အထည်ကိုကိုယ့်ရဲ့စီးပွားရေးကိုလူတွေတကဘာလုံးမှာရှိတဲ့လူတွေအရှိကိုခြားပြဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာပြောပြထားတဲ့သင်ပေးထားတဲ့ step by step training နဲ့ပေါ့နော် video format နဲ့ဒီ step by step training ပေးထားတဲ့ system ကိုပေးတယ်ပြီးတော့နောက်ထပ်တစ်ခုကကြတော့ဒီကျမတို့ဒီနိုင်ငံတကာမှာကျမတို့ရဲ့စီးပွားရေးကိုခြားပြဖို့အတွက်ကျမတို့ဒီကိုယ့်ရဲ့ကိုယ်ပိုင်စီးပွားရေး website ပေါ့နော်အဲ့ဒါကိုလည်းကျမတို့ရဲ့ဒီအဖွဲ့ဝင်ဖြစ်ခြင်းအဖြစ်ဒါလည်းလုပ်ပေးတယ်ပေါ့နော်ဒီကိုယ့်ရဲ့ကိုယ်ပိုင် website ကိုလည်းလုပ်ပေးတယ်နောက်ထပ်တစ်ခုကကြတော့ဒီကိုယ်စီးပွားရေးလုပ်တဲ့နေရာမှာစတဲ့နေရာမှာကိုယ်မသိတာရှိရင်မေးလို့ရအောင်ပြီးတော့ကိုယ် guide လုပ်ပေးမယ် maintenance coach ဆိုတာလည်းပေးထားတယ်ဒါကြောင့်မလို့ဘယ်လိုလုပ်ရမလဲဆိုတာတော့ပုံနေစရာမလိုဘူးပေါ့နော်တကယ်ကိုကစိတ်ဝင်စားတယ်လုပ်ချင်တယ်ဆိုလို့ရှိရင်ကိုလိုက်လုပ်နိုင်ဖို့ပဲလိုတယ်ပေါ့နော်လိုက်လုပ်နိုင်ဒီလိုပြောတဲ့နေရာမှာဒီကိုကစီးပွားရေးတကူကိုထောင်းတယ်ဆိုတော့ကိုစီးတကယ်စီးပွားရေးလို့တော့ကိုကသတ်မှတ်မှာပေါ့နော်သတ်မှတ်ပြီးတော့လဲဒါကတကယ်ဒီတရားဝင်စီးပွားရေးလीเนาะတကဘာလုံးကလုတ်တယ်လုတ်နိုင်တယ်တရားဝင်စီးပွားရေးဖြစ်တဲ့အတွက်ကြောင့်မလို့ကိုတကယ်လဲလုတ်လို့ရတယ်ကိုလုတ်ရင်လဲလုတ်နိုင်တယ်လောက်ရတယ်စီးပွားရေးအဲ့လိုပြောပေါ့နော်လုတ်နိုင်ရင်လုတ်နိုင်တယ်လောက်အောင်မြင်နိုင်တဲ့စီးပွားရေးဖြစ်တဲ့အတွက်ကြောင့်မလို့တကယ်လိုက်လုတ်နိုင်ဖို့တော့အရေးကြီးတယ်လိုက်လုတ်တဲ့နေရာမှာလဲဒီလိုမျိုး training သွားတဲ့နေရာမှာဆိုလို့ရှိရင်အချိန်ကန့်သက်လည်းပေးစရာအချိန်ကန့်သက်လည်းမရှိဘူးကိုအစီပြေတဲ့အချိန်ကိုအားလက်တဲ့အချိန်ကိုကြိုက်တဲ့အချိန်မှာလုပ်လို့ရတယ်အဲ့ဒါကြောင့်မလို့အစီပြေတယ်ကိုကြိုက်တဲ့နေရာနဲ့ပြီးတော့ကိုရဲ့စီးပွားရေးကိုကိုလက်ပတ်နေလို့ရတယ်ပေါ့နော်အေးဒါကြောင့်မလို့ဒီစီးပွားရေးကိုလုပ်ဖို့ဘယ်လိုလုပ်ရမလဲဆိုတာတော့ပူစရာမလိုဘူးဆိုတော့တကယ်လို့စိတ်ဝင်စားရင်တော့ပထမဆုံးလုပ်ရမှာတော့ကျမရဲ့ဒီကိုပိုင် website ဖြစ်တဲ့ဒီ www.graceandmin.com ကိုသွားပြီးတော့ကိုယ့်ရဲ့နာမည်နဲ့ email နဲ့ထည့်လိုက်တာနဲ့ဒီကျမတို့ဒီအပတ်စဉ်တိုက်ရိုက်ပြီးတော့လွင့်နေတဲ့ဒီ webinar ပေါ့နော်တပတ်တစ်ခါရှိတဲ့ income နဲ့ data brain မှာအဲ့ဒါကိုတက်ပြီးတော့အခမဲ့ဝင်ရောက်လေ့လာလို့ရတယ်ဝင်ရောက်လေ့လာပြီးတော့မေးစရာရှိတဲ့ solution ကျွန်မကိုချိန်မီပေးလို့ရတယ် message ပို့လို့ရတယ်ဒီ video အောက်မှာလည်း comment လုပ်လို့ရတယ်ပေါ့နော်အဲ့ခါကြာလို့ရှင်ကျွန်မကနေပြီးတော့ပြန်ပြီးတော့ reply ပြန်ပေးပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်။နောက်နေ့လည်းနောက်အခေါက်ပေါ့နော်။နောက်တစ်ခေါက်ကြာလို့ရှိရင်လည်းနောက်မေးခွန်းတစ်ခုကိုထပ်ဖြေပေးဖြေပေးမှာပေါ့နော်။ဒီလူမေးအများဆုံးမေးခွန်းတွေကမေးခွန်းနောက်တစ်ခုကိုဖြေပေးပါအောင်မယ်လို့ဆောင်းမျှော်ကြည့်ရှုပေးပါအောင်။ကျေးဇူးများကြီးတင်ပါတယ်။